စစ်အာဏာသိမ်းပြီးနောက်နိုင်ငံအနှံပြားတပ်ဖြတ်မှုနေအိမ်မီးရှို့မှုတွေအတွက်တာဝန်ရှိတဲ့စစ်ကောင်စီဟာကူးစက်မြန်မျိုးရိုးဗီဇပြောင်းကိုရိုနာဗိုင်းရပ်စ်ရောဂါပိုးတစ်မျိုးဖြစ်တဲ့ Omicron မျိုးကွက်သစ် BA.2 ကူးစက်လာနေချိန်မှာပဲတကြံပွဲတော်ကိုစီစီကားကားကျင်းပဖို့ပြင်ဆင်နေပါတယ်။ဒါဟာအာဏာသိမ်းမှုနဲ့ COVID-19 ရောဂါကူးစက်မှုတွေကိုအာယုံလွှဲဖို့ကြိုးစားမှုတစ်ခုဖြစ်ပြီးတော့စစ်ကောင်စီရဲ့တကြံပွဲပေါ်ပြည်သူတွေတပိတ်မှောက်ကြဖို့တော်လိုင်းအင်အားစုတွေကတိုက်တွန်းပါတယ်။မန္တလေးမှာ26လမ်း82လမ်းနဲ့82လမ်းကြားမှာရှိတဲ့မြို့တော်စီမံတရားရေးရုံးရှိမှာမြို့တော်ဝန်မန္တပ်စောင့်နေပြီးပြည်သူတွေအနေနဲ့တပိတ်လူငယ်တွေလုံမဲ့ဆရာနာရှင်စန့်ကျင်ရေးအစီအစဉ်တွေမှာပူးပေါင်းပါဝင်ပေးကြဖို့မန္တလေးကဆန္ဒပြလူငယ်တဦးကပြောပါတယ်။တန်ရောက်လာတဲ့အချိန်မှာသူအနေနဲ့ဟိုဒီလိုပွဲတော်ကြီးကအခုဒီစကြနေမဟုတ်နောက်လာမယ့်ဒရင်တို့ဒီလာမယ့်ဟာကြီးလဲသူပွဲတော်ကြီးနဲ့လုံတော့မှာပဲ။ဘာလို့လုံမှာလဲဆိုတော့သူညဘာကဘာဦးလင်းညာနေပြီဆိုတော့ကြာကြာအကြောင်းသူလို့ဖို့ကြည့်ရပါ။မန္တလေးမှာတော့သူဘာပြင်ဆင်နေလဲဆိုတော့ဒီလိုအခုမန္တလေးစောင့်နေပြီ။ဟိုကမျိုးလုံးမန္တလေးစောင့်နေပြီပေါ့နော်။တခြားသူဒီဝီဒီဝီကိုပြည့်သူတခြားလို့ဖို့အကုန်လုံးစီစဉ်နေအောင်ကြည့်ရတာ။ဒီလိုဒီလိုအနေနဲ့ဆိုတော့စစ်ကောင်စီကပြုလုပ်မယ်။တခြားကိုတော့ရောက်မစင်နယ်ပုံနဲ့တပိတ်လူတွေကပြုလုပ်မယ်။ကိုယ်ဒီမှာပါဝင်ပေးဖို့ပြည်သူတွေမြေတိုင်းစားပြီ။ဒဂျမာဆင်အနာရှင်စန့်ကျင်ရေးအစီအစဉ်တွေဘလို့လှုပ်သွားမလဲဆိုတာကိုစစ်ကောင်စီကကပြရပြရလုံနိုင်လို့မထုတ်ပြန်သေးဘူးလို့တော်လိုင်းအင်အားစုတွေကပြောပါတယ်။ပြီးခဲ့တဲ့အတန်တိတ်တပိတ်တွေမှာတော့စစ်ကောင်စီကတပိတ်နေမတိုင်ခင်ကတည်းကကြိုတင်ဖိနှိပ်ချင်းချောက်မှုတွေလုပ်ခဲ့ပါတယ်။စစ်ကောင်စီထိန်းချုပ်ထားတဲ့သတင်းစာတွေမှာတော့မန္တလေးဒဂျမ်ပွဲတော်စီကားစွာကျင်းပမယ့်အခြေအနေတွေကိုအလဲပိုင်းတိုင်းစစ်ဌာနချုပ်မှမက်စလာ၁၈ရက်နေ့ကအစည်းအဝေးလုပ်ခဲ့တယ်လို့ဖော်ပြထားပါတယ်။ဒဂျမ်ပွဲတော်နဲ့ပတ်သက်ရင်အစဉ်အလာကြီးခဲ့တဲ့မန္တလေးမှာတော့တကြံပွဲတော်ဆုံးရှုံးရမှာထက်တော်ရဲတောင်ထဲမှာအသက်ရင်းပြီးတော်လန်နေကြတဲ့လူငယ်တွေရဲ့ဆုံးရှုံးရတဲ့ဘဝတွေကိုစာနာလို့စစ်ကောင်စီလုံးမဲ့တကြံပွဲတော်ကိုမစင်နှဲတော့ဘူးလို့မန္တလေးမြို့ကန်တို့ကအခုလိုပြောပါတယ်။ဒီမိနစ်ကလိုပါပဲဒီကောင်လေးမစင်သေးရတော့တကြံကတော့နေတိုင်းတို့ပဲသွားနေရမှာပေါ့နော်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကသူတို့ကိုမှလုံးရတဲ့ခြင်းနဲ့ပြောလို့ခြင်းနဲ့အဆိုးရတာမဟုတ်ဘူးလေ။ပြကြတဲ့ကောင်လေးကလူသက်အဆိုးရတယ်ကိုမန္တလေးဒီအထင်ကြီးတဲ့ကြံအများကြီးရှိခဲ့တယ်ကျွန်တော်တို့ဒီမန္တလေးမြို့ရဲ့နမ်းမြို့ယူကြီးကြရုပ်ကြောင်းပေါ့နော်အဲဒါပေမဲ့ဒီလိုဆုံရှုံလိုက်ရတယ်ဆိုတာသူ့တည်းဆုံရှုံရတယ်ကျွန်တော်မှအများကြီးဗျကျွန်တော်တို့စီမှာဆုံရှုံရတာတော်တဲ့တောင်းနေမှာတော့ဟုတ်တယ်မလားဟိုမမြင်နိုင်နဲ့ကျွန်တော်တို့ねဘာမှမဆက်ပြီးမှကျွန်တော်တို့တာသမီရေတို့ညီရေတို့တိုက်ပွဲဝင်နေတဲ့ကလေးတွေတော့ပဲဆုံရှုံရတယ်လို့ပဲမြင်ပါတယ်ဒီတကြံကြီးကိုတိတ်ပြီးဆုံရှုံရတော့တိတ်မတွေးတော့ပါဘူးစစ်ကောင်စီဟာမနစ်ကလည်းမန္တလေးတကြံကိုစီစီကားကားပြုတ်လုဖို့စီစဉ်ခဲ့ဘူးပါတယ်မန္တလေးမြို့တော်ဝန်မန်တက်စောင့်လုပ်မှုပြီးချိန်မှာပြည်သူတွေတခဲနဲ့ကန့်ကွက်မှုကြောင့်မန်တက်ပြန်ဖြတ်ပြီးမန္တလေးနိုင်ငံထဲမှာပဲတက်မိသားစုတွေသူတို့ကိုထောက်ခံတဲ့အမှုပညာရှင်တချို့နဲ့ကျင်းပခဲ့တာဖြစ်ပါတယ်။မြန်မာနိုင်ငံမှာကူးစက်မြန်မျိုးရိုးဗီဇပြောင်းကိုရိုနာဗိုင်းရပ်စ်ရောဂါပိုးတစ်မျိုးဖြစ်တဲ့ Omicron မျိုးကွက်သစ် BA.2 ကိုပြီးခဲ့တဲ့မတ်လ17ရက်နေ့ကတွေ့ရှိခဲ့ပါတယ်။ဒါပေမဲ့လည်းရန်ကုန်မန္တလေးနဲ့နေပြည်တော်လိုမြို့ကြီးတွေမှာတကြံပွဲတော်ကျင်းပဖို့စစ်ကောင်စီကတာဆိုနေတာပါ။COVID-19 ကာယရောဂါကူးစက်ဖြစ်ပွားမှုနှုန်းရော့ကျသွားတယ်ဆိုပြီးလူ400အထိစုဝေးကွင်းပြုကြောင်းစစ်ကောင်စီရဲ့ကျန်းမာရေးဝန်ကြီးဌာနကလည်းကြေညာထားပါတယ်။မန္တလေးမြို့ကစီရီယံဆရာဝန်တဦးဖြစ်တဲ့ဒေါက်တာစိုးသူရဇော်ကတော့နိုင်ငံရေးအရရောကျန်းမာရေးအရပါတကြံပွဲဆင်နွှဲတင်တဲ့အချိန်မဟုတ်ဘူးလို့အခုလိုပြောပါတယ်။တိုင်းပြည်ရဲ့နိုင်ငံရေးအခြေအနေကလည်းမကောင်းသလိုပြည်သူလူထုရဲ့ကျန်းမာရေးအရကြည့်ပြန်ရင်လည်း Omicron ကတော်တော်ကိုကူးစက်မြန်နေတယ်ဗျ။နော်လူတရာချင်းရင်တရာစလုံးနီးပါး Omicron ဖြစ်နေတယ်အဲ့တော့ဒီလိုကတ်ရောဂါလည်းရှိနေတဲ့နိုင်ငံရေးအခြေအနေလည်းမကောင်းတဲ့အခြေအနေမှာစစ်ကောင်စီကတကြံပွဲကိုလုပ်မယ်ဆိုတော့ကျွန်တော်တို့ဥပမာအနေနဲ့ပြောရလို့ရှိရင်တော့ဗျာဟိုရတနာဘုံခက်မှာကျွန်တော်တို့မင်းကြီးမင်းသားတွေကိုအစုလိုက်အပြုံလိုက်เนาะကျွန်တော်တို့ညစဉ်ရက်ဆက်တပ်ဖြတ်ပွဲတွေလုပ်တဲ့အခါမှာဒီတပ်ဖြတ်ပွဲကိုလူမသိအောင်ကျွန်တော်တို့ဖုံးကွယ်တဲ့အနေနဲ့မြို့တော်ကြီးမှာเนาะတညာလုံးမိုးလင်းပေါက်အငိမ့်ပွဲသဘင်တွေလုပ်ကြတယ်เนาะပျော်ပွဲရှင်ပွဲတွေလုပ်ပေးတယ်ပေါ့နော်တစ်ဖက်မှာတော့လူတပ်ပွဲကြီးကျင်းပနေတာပေါ့အခုစစ်ကောင်စီလုပ်တဲ့အခါပွဲကလည်းဒီလိုပဲကြာနော်အဲ့တော့စစ်ကောင်စီကစကိုင်းတိုင်းနော်ချင်းပြည်နယ်နော်မကွေးတိုင်းအစရှိဖြင့်မြန်မာတပီးလုံးမှာလူတပ်ပွဲကျင်းပနေတာဗျအဲ့လူတပ်ပွဲကိုဖုံးကွယ်ဖို့ရာအတွက်ကိုကျွန်တော်တို့ရဲ့မြန်မာရိုးရာညီချင်းမှုဖြစ်တဲ့တင်းကြံအခါတော်ကိုအသုံးချတာပဲရန်ကုန်မြို့မှာဆေးရနာရှင်စန့်ကျင်ရေးလှုပ်ရှားမှုတွေလုပ်နေတဲ့တက္ကသကျောင်းသားဟောင်းများအင်အားစုမှကိုနန်းလင်းကတော့စစ်ကောင်စီကဘလို့အစီအစဉ်တွေလုပ်ပါစေပြည်သူတွေအနေနဲ့ဘလို့တုံ့ပြန်ရမယ်ဆိုတာသိထားပြီးဖြစ်တယ်လို့သူကအခုလိုမှတ်ချက်ပေးပါတယ်။ဒီနေ့ဒီကြောင်ကိုကျွန်တော်ကတော့ဟိုဒီကပြည်သူများကိုကြုံကြည်တယ်ကြုံကြည်ရဆိုတာစက်ကားစားကဘလို့မျိုးပုံစံတွေပဲဟာဟိုတကြံကိုသူတို့အနေနဲ့
ကျင်းပဖို့စီမံတာစီမံတာကျွန်တော်တို့ပြည်သူများတော့ဒီခင်းကျင်းမှာဘလို့ကြော်လောဖြတ်တန်းလဲဆိုတော့ကျွန်တော်တို့ပြည်သူများသိထားပြီးသားနားလည်ပြီးသားလို့ကျွန်တော်ယုံကြည်ပါတယ်အနာသိန်းစစ်ကောင်စီဟာတိုင်းပြည်တရားအေဂျင့်နေကြောင်းပြတ်တာဖို့နီလန်းမျိုးစုံနဲ့စ조사နေပြီမဲ့နိုင်ငံအနှံ့ပြားမှာတော့ဒေသခံကာကွယ်ရေးတပ်ဖွဲ့တွေကစစ်ကောင်စီကိုရရလက်နက်ဆွဲကင်ပြီးနေ့စဉ်တိုက်ခိုက်မှုတွေပြုလုပ်နေကြပါတယ်အနာသိန်းကြီးတစ်နှစ်ကျော်လာချိန်မှာမြန်မာပြည်သူတွေဟာလျှက်စစ်မီပြတ်တောက်မှုတွေရေပြက်လက်မှုတွေတုံစင်းလုံးကျင်းမြင့်မှုတွေအပြင်ကိုဗစ်ရောဂါကူးစက်မှုတွေကြားမှာစားဝတ်နေရေးဒုက္ခမျိုးစုံနဲ့ကြုံတွေ့နေရတာကြောင့်စစ်ကောင်စီကကျင်းပမဲ့တဲ့ကြံပွဲတော်ကိုစိတ်ဝင်စားမှုနှေးပါနေတာတွေ့ရပါတယ်ခင်ဗျာ